โอเคอารมณ์ไม่มีหรอกครับเนี่ยทีนี้ก็เราจะเราดีชัดชิ้นเล่าชัดชิ้นทูมาสุดเลยจะเราดีงวยเวนซีแม่ยาดีอะไรตะคู่กูแต่ไม่สูงกูจะน้ำเหี่ยวไปตัวจะน้ำเพียบไปครับเนี่ยสรุปโอเคพี่ดีไลฟ์กูคุณละชิจีเนี่ยตัวนี้เนี่ยก็ถ้าจะเราเนี่ยดูดูยาดีอะไรเล่าชิ้นเนี่ยสุดยิ่งจะเราปัสสาวะเอลีบ่เนาะปีละชาทาไล่บ่ครับเนี่ยกูไก่เนี่ยปัสสาวะเอลีตะคู่จะเราชาทาไล่บ่ครับเนี่ยกูไก่เนี่ยปัสสาวะเอลีกูไก่เนี่ยปัสสาวะเอลีชาทาไล่บ่จะเราปัสสาวะเอลีขณะไก่ทาไก่ทาพี่ยังจะเรายาๆนี่ပြောมั้ยยาๆนี่ပြောราเนี่ยกูปัสสาวะเอลีปัสสาวะเอลีละแท้มาไก่ทาได้ส่วนยาๆนี่ตะคายตันลงลงยาบิเนาะสรุปปัสสาวะเอลีพี่ๆดาชื่อมาชะชะทาบ่ะพงลีอ่ะจะเราดาเมซูรูก็ไอ้ยาเนี่ยมาจี้นี่มาทีนี่ไอ้ยาเนี่ยมาจี้นี่มาสรุปเราไอ้ยาเนี่ยมาพี่ๆพงดีปัสสาวะเอลีโยนอยู่ทาเนาะดาวมโหโลษิงกูโกไรก็ถ่ายกုံนี้มาถ่ายพี่มาจิเนี่ยဆိုရင်ကိုရဲ့အနီးနားမှာကိုအမြဲတစေကင်နဲ့ပတ်စံအိတ်ကိုအမြဲတစေသုံးနဲ့ပတ်စံအိတ်ကိုအနီးနားလေးမှာယူထားပါခင်ဗျာเนาะဒါလေးအရေးဆုံးလေးကျွန်တော်ပြောပြပေးရဖြစ်ပါတယ်ပတ်စံအိတ်လေးရှိတယ်ဆိုရပြီခင်ဗျာပတ်စံအိတ်ထဲမှာနည်းနည်းပေါ့เนาะအိတ်ဆောင်လေးဖြစ်ဖြစ်တရွံ့နှွံ့ရလောက်တော့ထဲထားပါเนาะပတ်စံအိတ်လေးရှိပြီလားခင်ဗျာပတ်စံအိတ်ကအကြီးမလို့เนาะဆလန်ဘတ်အိတ်ကြီးဒီဘာကြီးတွေမလို့เนาะကျွန်တော်တိတိလေးဆိုရတယ်ခင်ဗျာလက်ကင်အိတ်လောက်လေးဆိုအဆင်ပြေတယ်ခင်ဗျာကျွန်တော်တို့ဒီ live ကိုကြည့်နေရင်လည်းရရလေးအတူတူလုပ်ကြမယ်ဆိုတော့ကိုရဲ့ပတ်စံအိတ်လေးကိုကိုအိတ်တဲ့ခေါင်းအုံးအောင်လေးမှာသွားထားလိုက်ပါခင်ဗျာကိုရဲ့ပတ်စံအိတ်လေးကိုကိုအိတ်တဲ့ခေါင်းအုံးလေးရဲ့အောက်မှာထားလိုက်ပါခင်ဗျာเนาะသစင်ချင်းကြီးကျွန်တော်ပြောရမယ်เนาะကိုရဲ့ပတ်စံအိတ်လေးကိုလက်ကန်အိတ်လေးဖြစ်ဖြစ်ကိုရဲ့ပတ်စံအိတ်လေးကိုကိုအိတ်တဲ့ခေါင်းအုံးလေးရဲ့အောက်မှာပေါ့เนาะခေါင်းအုံးလေးအောက်လေးမှာထားလိုက်ပါခင်ဗျာခေါင်းအုံးလေးအောက်လေးမှာထားပြီးသွားရင်အပေါ်ကနေခေါင်းအုံးလေးပြန်တင်ပေါ့เนาะအဲတင်ပြီးသွားပြီဆိုလို့ရှိရင်အဲ့ဒီခေါင်းအုံးလေးကိုဘယ်ဘက်လက်လေးနဲ့ခင်ဗျာဘယ်ဘက်လက်လေးနဲ့ရိုက်ခေါင်းပြီးမှဆူတောင်းရမှာပါခင်ဗျာဘယ်ဘက်လက်လေးနဲ့အဲ့ဒီခေါင်းအုံးလေးကိုကျွန်တော်တို့ကိုးချက်ရိုက်ခေါင်းပြီးတော့မှဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျာကိုးချက်ပေါ့เนาะခေါင်းအုံးလေးကိုရိုက်ပြီးတော့မှဆူတောင်းရမှာเนาะပတ်စံအိတ်လေးကိုเนาะခေါင်းအုံးလေးရဲ့အောက်လေးမှာချဒါခေါင်းအုံးလေးရှိမယ်ခေါင်းလေးအောက်မှာပတ်စံအိတ်လေးရှိမယ်ပြီးရနဲ့အဲ့ခေါင်းအုံးလေးကိုကျွန်တော်မျက်စိလေးမှိန်ပြီးတော့မှကိုးချက်ရိုက်ပြီးတော့မှဆူတောင်းပါမယ်ခင်ဗျာဒီလိုလေးရိုက်ပြီးတော့မှဆူတောင်းပါเนาะကိုးချက်လေးရိုက်ပုတ်ပြီးတော့မှဆူတောင်းပါเนาะအရင်ငုံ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 ရိုက်ချာမလို့ဒီလိုလေးရိုက်ပြီးတော့မှဆူတောင်းပါခင်ဗျာကိုးချက်ရိုက်ပြီးတော့မှဆူတောင်းပြီးသွားပြီဆိုတာနဲ့ကိုးချက်ရိုက်ပြီးပြီဆိုတာနဲ့မနှက်ဖြန်မနှက်ဖြန်ပါเนาะမနှက်ဖြန်ကျွန်တော်လာမယ့်မနှက်ဖြန်မနှက်ဖြန်မှာကျွန်တော်တို့ဒါငွေကြီးနဲ့ပတ်သက်လို့အဆင်ပြေပါသေးခင်ဗျာပေါ့เนาะဆိုတော့မနှက်ဖြန်ဗုဒ္ဓဟူးနေ့မှာငွေကြီးနဲ့ပတ်သက်လို့အကူအညီထောက်ပံ့လေးတွေရပါစေမနှက်ဖြန်ကျွန်တော်တို့ဗုဒ္ဓဟူးနေ့မှာငွေဝင်ပါသေးခင်ဗျာမနှက်ဖြန်ဗုဒ္ဓဟူးနေ့မှာငွေကြီးအကူအညီထောက်ပံ့လေးတွေရပါသေးခင်ဗျာမနှက်ဖြန်အမေဒီမှာမုံဘူးတောင်းမှုရှိတယ်မုံဘူးတွေရပါသေးခင်ဗျာအဲသို့မဟုတ်မနှက်ဖြန်မှာအလုံးမှာဘောနက်လေးတွေရပါသေးခင်ဗျာအဲသို့မဟုတ်မနှက်ဖြန်မှာအကျွေးတောင်းလေးရှိတယ်အကျွေးလေးတွေရပါသေးခင်ဗျာဒါလေးဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျအဓိကကတော့ကိုကလက်ရှိမှာကိုကြုံနေရတဲ့ပြဿနာလေးကိုဆူတောင်းအောင်ပါပေါ့နော်ဆိုတော့ငွေကြီးအဆင်ပြေပါစေငွေဝင်ပါစေဒီလိုလေးဆူတောင်းပေးရမှာပါခင်ဗျဒါဆိုရရလေးကပြီးပါပြီခင်ဗျအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီနေ့ညတညအနေနဲ့ကတော့ပတ်စံအိတ်လေးကိုခေါင်းအုံးလေးအောက်မှာပဲခဏထားပြီးတော့မှအိတ်လိုက်ပါခင်ဗျခေါင်းအုံးအောက်မှာထားရတာအဆင်မပြေဘူးဆိုရင်ကိုအိတ်တဲ့ကျွန်တော်တို့ဒီခေါင်းရင်းလေးမှာပေါ့နော်ကျွန်တော်တို့ဒီမှာဒီလိုအိတ်တယ်ဆိုလို့ရှိရင်ကိုရဲ့ဒီခေါင်းရင်းလေးဘက်လေးမှာဗျာကျွန်တော်တို့တနေရာလောက်လေးမှာပေါ့နော်ဒီလိုဒီလိုဘေးတိုက်ကြီးတော့ခနာကိုအောက်ပိုင်းကြီးတော့သွားမထားနိုင်ပါဗျာကိုယ့်ရဲ့ဒီဘေးလေးမှာပေါ့နော်ဒီလိုဘေးလေးမှာပတ်စံအိတ်လေးကိုခနာလေးဒီနေ့ညတညလောက်တော့ထားအိတ်လိုက်ပါခင်ဗျာအဲဒါဆိုရရလေးကလုံးဝပြီးသွားပါပြီခင်ဗျာဆိုတော့ဒီနေ့ပြောတဲ့ရရကချက်ချင်းလုံရင်ချက်ချင်းထူးရမယ်ရရဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့လက်ရှိဒီရရလောက်လိုက်တာကအခုညာခင်းမှာလောက်လိုက်တာပါမနှက်ဖြက်မနှက်ခင်းမိုးလင်းပြီဆိုတာနဲ့ကို့အတွက်ကံကောင်းမှုလေးတွေရရှိလာစီပါလိမ့်မယ်ခင်ဗျာကို့အနေနဲ့တည်ငောင်းလေးတွေကြားပါလိမ့်မယ်ခင်ဗျာတဲ့ရင်ကောင်းလေးကြားနိုင်တယ်ငွေကြီးနဲ့ဆက်ဆက်ပြီးတော့မှအစင်ပြေလာလာမျိုးလေးတွေကြားနိုင်တယ်ငွေဝင်စရာလမ်းကြောင်းလေးတွေပေါ်လာနိုင်တယ်ပေါ့ဒီလိုသဘောတရားပေါ့နော်ဆိုတော့ဒီနေရာမှာကျွန်တော်အနေနဲ့ပြောချင်တာရှိတာကအလုံးမလုံးဖ ೇನೆ မင်းရတရားကြီးကိုလှုပ်လိုက်တာနဲ့ငါတို့ကငွေဝင်မှာလားလို့ကျွန်တော်တို့ချို့လူတွေကဒါပြန်ပြီးတော့မေးခွန်းတွေပါထုတ်ကောင်းထုတ်မယ်ဆိုတော့ကျွန်တော်ပြောပြတဲ့ရတရားလေးကကျွန်တော်တို့ဒီငွေကြီးနဲ့ပတ်သက်လို့အစင်ပြေစီဖို့အတွက်ကံအထောက်ပံ့ပေးတဲ့ရတရားဖြစ်ပါတယ်ခင်ဗျဆိုတော့ကိုကိုရိုင်းကအခုရဲ့အလုံးလေးတွေလည်းကိုကလှုပ်ထားမယ်ငွေကြီးနဲ့ပတ်သက်လို့လည်းဒီရတရားလေးလည်းလှုပ်ထားမယ်ဆိုရင်သူ့အနေနဲ့သူအစင်ပြေလာပါလိမ့်မယ်ခင်ဗျကျွန်တော်ဘလို့အစင်ပြေမလဲဆိုတာတော့ကျွန်တော်မပြောတတ်ဘူးဗျာနော်လူတွေကအများကြီးပဲဆိုတော့ကျွန်တော်ဘလို့မျိုးအစင်ပြေမလဲဆိုတာတော့ကျွန်တော်အတိအကျမပြောတတ်ဘူးဒါပေမဲ့ကျွန်တော်ပြောနိုင်တာတစ်ခုကကြတော့
กูอันนี้เนี่ยตะคุโมตะคุทูจาจะลีดิอศีบีลาลาမျိုးลีดิဥပမာจั่นญาอันนี้เนี่ยงวยจีดิဆိုလဲဒါပြန်ရလာတဲ့သဘောတရားလေးဗျာကိုကိုရိုင်းကပတ်စံချီးထားတယ်ဆိုလဲပတ်စံတသိန်းချီးထားတယ်ဆိုလဲဟဲ့ဟဲ့ဟဲ့9000တော့အရင်ယူထားအောင်9000ကတော့နောက်လာမှာယူအဲစသဖြင့်အဲ့လိုလီဒီပေါ့နော်တခုမို့တခုကျွန်တော်တို့အစင်ပြေလာလာလေးတွေကျုံလာပါလိမ့်မယ်ခင်ဗျဒီလိုသဘောတရားလေးပါနော်ဒါကမိတ်ဆွေတို့အတွက်ကျွန်တော်တို့ကံအထောက်ပံ့ရရှိစေဖို့လှုပ်လို့ရတဲ့ကျွန်တော်တို့ချက်ချင်းလုံရင်ချက်ချင်းထူးတဲ့ရတရားလေးဖြစ်ပါတယ်ခင်ဗျဒါမိတ်ဆွေတို့ကိုကျွန်တော်ဒီရတရားလေးလာရောက်ပြီးတော့မှမျှော်ဝေပေးတာဖြစ်ပါတယ်ခင်ဗျโอเคပါအဲ့ဒါဆိုတော့ကျွန်တော်ရတရားလေးကိုကျွန်တော်ကွတ်မှန်လေးနဲ့မှလည်းရေးထားပေးရခင်ဗျကွတ်မှန်လေးနဲ့မှလည်းကျွန်တော်တို့စာလေးဖတ်လို့ရတယ်အကယ်၍ကျွန်တော်ပြောလိုက်တဲ့ဟာလေးကိုနားမလည်တဲ့သူလေးကကွတ်မှန်လေးနဲ့မှကျွန်တော်တို့စာလေးဝင်ဖတ်လို့ရတယ်ခင်ဗျဒီကွတ်မှန်လေးကိုလည်း screen shot လေးရိုက်ထားလို့ရတယ်เนาะโอเคပါခင်ဗျအဲ့ဒါဆိုတော့ရတရားလေးကျွန်တော်နောက်ဆုံးတစ်ခေါက်လေးပြန်ပြောလိုက်မယ်ခင်ဗျเนาะပတ်စံအိတ်လေးကိုခေါင်းအုံးလေးအောက်မှာထားပါခေါင်းအုံးလေးကိုပတ်စံအိတ်လေးပေါ်မှာပြန်တင်ဟုတ်တယ်နော်ပြီးတော့ရင်ခေါင်းလေးကိုမျက်စိလေးမှိတ်ပြီးတော့မှဘဲဘဲလက်လေးနဲ့ခေါင်းလေးကို6ချက်လေးရိုက်ခေါက်ပြီးတော့မှဆူတောင်းလိုက်ပါပြီးတာနဲ့6ချက်လေးရိုက်ခေါက်လိုက်ပါရိုက်ခေါက်ပြီးတာနဲ့ငွေချင်းနဲ့ပတ်သက်လို့ဆင်ပြေပါသည်ငွေဝင်ပါသည်ဆိုတဲ့အကြောင်းလေးဆူတောင်းပေးလိုက်ပါခင်ဗျပြီးတာနဲ့ပတ်စံအိတ်လေးကိုကျွန်တော်တို့ခေါင်းအောက်မှာထားအိတ်မယ်ဆိုလို့ရတယ်ခေါင်းအောက်မှာထားအိတ်ရတာအသိအစင်မပြေဘူးဆိုရင်ကိုယ့်ရဲ့ခရင်ဘေးလေးမှာအိတ်ရဘေးလေးမှာထားအိတ်ပါခင်ဗျဒါဆိုရရလေးရလုပ်ပြီးတော့ပါခင်ဗျโอเคပါခင်ဗျအဲဆိုတော့ရေရရလေးမရှင်းတာမျိုးမရှိဘူးเนาะမိတ်ဆွေတို့ကျွန်တော်တေချာလေးမိတ်ဆွေတို့နားလည်အောင်ကျွန်တော်တေချာလေးပြောခဲ့ရလေးရှိတယ်เนาะဆိုတော့တေချာလေးဒါဟိုတေချာလေးဒီရေရရလေးကိုလိုက်လုပ်ပေးပါခင်ဗျာပေါ့เนาะဆိုတော့အကယ်၍ဒီနေ့ညကျွန်တော်နဲ့အတူတူရေရရလိုက်မလုပ်နိုင်ဘူးဆိုရင်လည်းမနှက်ပြန်ညမှာဒီရေရရလေးပြန်လုပ်ပေးပေါ့เนาะဒါဆိုရင်လည်းအဆင်ပြေပါတယ်ခင်ဗျမနှက်ပြန်ညဘာကြာမှာအေးအေးစီစီပဲရေရရလုပ်မယ်ဆရာကြီးဆိုလဲရတယ်အဲကျွန်တော်တို့ဒီနေ့ညမှာဒါကျွန်တော်ရဲ့ live ကိုကြည့်ရင်းနဲ့ရေရရလုပ်ထားတဲ့သူတွေကရှိကိုရှိတယ်အဲအတွက်ကြောင့်ကျွန်တော်ရဲ့ live ကျွန်တော်ရဲ့ live ကိုအားပေးနေရင်ねကျွန်တော်တို့ရရရအတူတူလောက်ထားတဲ့သူတွေကတော့ကျွန်တော်တို့တေချာပေါ့မနှက်ပြန်မှာတခုမို့တခုအဆင်ပြေလာတာလေးလေကံကောင်းမှုလာလေးလေကို့အတွက်သတင်းကောင်းလေးတွေကြားပါလိမ့်မယ်ခင်ဗျာပေါ့နော်ဟုတ်ကဲ့ပါခင်ဗျအဲ့ဆိုရရရလေးတွေလှုပ်ပြီးပြီလားခင်ဗျကျွန်တော်နဲ့အတူတူရရရလေးတွေ live ပို့ live ပြီးတော့လှုပ်ပြီးပြီလားခင်ဗျရတရားလေးလိုက်လို့ပြီးပြီလားခင်ဗျကျွန်တော်နေမကောင်းနေတော့အတန်နည်းနည်းလေးတော့မထွက်နိုင်လို့เนาะကျွန်တော်တေချာလေးဒီမှာလေချောင်းတိုင်နေကျွန်တော်ပြောရအောင်ကျွန်တော်အတန်ကိုနားထောင်နေသိမှာပါကျွန်တော်ဒီမှာအိုက်ကလည်းအိုက်နေအဲကွန်ကလည်းမရအဲအကြောင်းမလို့ပါခင်ဗျကဲအဲ့ဆိုမိတ်ဆွေတို့အဆင်ပြေပြီเนาะအဆင်ပြေပြီเนาะကျွန်တော်ရတရားတေချာပြပြတယ်เนาะမိတ်ဆွေတို့โอเคပါခင်ဗျအများကြီးပဲကျေးဇူးတင်ပါတယ်ခင်ဗျတကယ်ကျေးဇူးတင်ပါတယ်ခင်ဗျကျွန်တော်တို့နောက်နေ့ဒီမှာလည်းရရားလေးတွေကျွန်တော်တို့အတူတူလုပ်ကြမယ်ဘာကြောင့်မလို့ကျွန်တော်ကရရားအတူတူလုပ်ခိုင်းတာလဲဆိုတော့ကျွန်တော်ရဲ့ live ကိုကြည့်နေရင်လည်းရရားလုပ်ပါလို့ပြောတာလဲဆိုတော့မိတ်ဆွေတို့ရရားလုပ်ဖြစ်အောင်လို့တချို့သူတွေကအားဆရာပြောထားတာလေနောက်နေ့မှငါလုပ်မယ်ဆိုပြီးမှဖုန်းထဲမှာစိတ်ထားလိုက်တာမလုပ်ဖြစ်ဘူးဆရာရရားလေးတွေ့တယ်ဆို screen shot လေးဖုန်းထဲမှာရိုက်ထားလိုက်တာနောက်နေ့မှလုပ်မယ်ဆိုပြီးမှအဲ့ဒါမလုပ်ဖြစ်တော့အဲ့ဒါကြောင့်မလို့ကျွန်တော်တခါတည်းကျွန်တော်ရဲ့ liveအော်ဒါရကျွန်တော်ရဲ့ live မှာတခါတည်းရရလေး live လုပ်ပါလို့ကျွန်တော်ပြောတာဒါဆိုမိတ်ဆွေတို့ဗျာအခုဆိုဒါမိတ်ဆွေတို့အယောက်100 200 300 400လောက်ကတော့ရရ live လုပ်ဖြစ်သွားပြီအဲ့100 200 300 400လောက်အနည်းဆုံး400လောက်တော့ live လုပ်ဖြစ်မယ်ထင်တယ်အဲ့ဒီလူအယောက်400လောက်ထဲမှာလူအယောက်300နဲ့အဆင်ပြေအောင်အဆင်ပြေတယ်နော်ပြောရမယ်ကျွန်တော်၄ကုန်ခံရကျွတ်နဲ့အဆင်ပြေတယ်အယောက်400လုံးလုပ်တယ်အယောက်400ရရလုပ်တယ်အယောက်400အဆင်ပြေတယ်ဆို1000တောင်သာအဆင်ပြေညာဘက်လက်နဲ့မှားလုံးပြီလို့ဘယ်ဘက်လက်နဲ့ပြန်လှုပ်လိုက်တယ်ရှင်။ရတယ်ခင်ဗျ။ဘယ်ဘက်လက်လေးနဲ့လှုပ်ပါနော်။အဓိကကျွန်တော်အမြင်နဲ့ပြောရဲကျွန်တော်ရဲ့ရေရီယာတော်တော်များများကဘယ်ဘက်လက်နဲ့ပဲလှုပ်ရတာမရဘူး။ဘာကြောင့်လဲဆိုတော့ဘယ်ဘက်လက်ကအမတဲ့စွဲငင်တာယူတာအဲ့လိုသဘောတရားလေး။အဖိုတက်ကကျတော့ညာဘက်လက်ဆိုတော့အဖိုတက်ဆိုတော့ပေးတာ။ပေးတာဆိုတော့ထွက်သွားနဲ့ပြောတာနဲ့အတူတူပဲ။နော်အဲ့ဒါကြောင့်မလို့ပတ်စံနေပါယူရဲဆိုရင်တောင်းဟုတ်ကဲ့ပေးပါခင်ဗျ။ကျွန်တော်ဘယ်ဘက်လက်လေးနဲ့ယူနော်ကျွန်တော်ပြောနားရလား။နော်အဲ့ဒါလေးကလည်းမိတ်ဆွေတို့သိထားတဲ့နဲ့ဒါလည်းကျွန်တော်အမြင်နဲ့ခဏခဏပြောပါရခင်ဗျ။